ငယ်ငယ်ရဲ့အစားပြီးတော့ဒုဗဝတစ်ချောင်းလုံးကစားလို့ရတာအကုန်ကစားတယ်ဆော့လို့ရတာအလုံးဆော့တယ်ဒါကြောင့်လေဘဝတစ်ချောင်းမှာပေါ့ထိုက်တဲ့အသက်ရွယ်ထိဘောလုံးကနေဘောလီဘောပုတ်တယ်ပမာချင်းလုံးခက်ခဲဘူးတယ်အိုက်တိုင်းမဲ့တင်းစရိုက်တဲ့ကောက်တီရိုက်ပါတယ်ကစားရီကတော့ဆုံးပါတယ်တချို့လဲထိုက်တဲ့အစင်တန်းတီရောက်ခဲ့တာပေါ့ ဒါမဲ့အခုအသက်ရွယ်ကြီးလာတဲ့အခါတော့အဲ့ဒီလိုကစားနိုင်ဖို့အတွက်အခြေအနေရဲ့အချိန်ခါရဲ့အသက်ရွယ်ပုံမူတည်ပြီးတော့အဲ့ဒါမျိုးကြီးမလုပ်ပြနေတော့စမ်းမှတ်ယူတော့အလေးထားပါတယ်အဒီနေ့တို့ရဲ့အမြင်ပြောမယ်ဆိုရင်တော့စမ်းမှတ်ယူအတွက်အကောင်းဆုံးကတော့လမ်းလျှောက်ချင်ပါပဲဒါကြောင့်မလို့နေ့စဉ်လမ်းလျှောက်ပါတယ်တာမန်းဖြစ်တော့တရက်ကို2ချိန်လမ်းလျှောက်ပါတယ်တစ်ချိန်ကိုမိနစ်40 အဲဒါမလို့2ချိန်ဖြစ်တဲ့အတွက်မိနစ် 80 တနိုင်20လောက်လမ်းလျှောက်ဖြစ်ပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့အတွေ့အကြုံပြင်အယူဆလည်းရှိပါတယ်တို့ဗုဒ္ဓဘာသာရှင်နဲ့ပတ်သက်ပြီးတော့ကျမ်းမာရေးစိတ်ချမ်းသာရေးအောင်မြင်ရေးအတွက်ကံစိတ်ဥရုအဟာရမျှတာဖို့အရေးကြီးတယ်လို့တို့နားလည်ထားပါတယ်ကံဆိုရပါလဲအလုပ်ပါနော် အဲ့ဒီအလုပ်ထဲမှာစံမှိုင်နဲ့ပတ်သက်လို့ပြောမယ်ဆိုရင်တော့ထိုင်ခြင်းထားခြင်းလဲလျောင်းခြင်းလမ်းလျှောက်ခြင်းဆိုတဲ့ဣရိယာပုတ်၄ပါးညညရင်စံမှိုင်ကောင်းတယ်လို့ပြောပါတယ်ဒါမှမဟုတ်ကနာအာဇဟာဣရိယာပုတ်၄ပါးတည်းကတစ်ခုပါပါတယ်ဟောကံပြီးတဲ့အခါကျတော့စိတ်ပေါ့စံမှိုင်ကောင်းဖို့ဆိုရင်စိတ်ကလည်းကောင်းမှုလိုပါတယ်စိတ်ဖြူစင်စိတ်တန့်ရှင်စံမှိုင်ကိုထောက်ပြပါတယ် ဒါမလို့စိတ်ဖြူစင်အောင်တန်ရှင်းအောင်လည်းအမြဲအတိထားကြိုးစားပါနောက်တစ်ခါကျတော့ဥရုဥရဝိမ္မာန်ရည်ကြည်ပါလေဥရုရဲ့အနေထားပုံမူတည်ပြီးတော့ဒုနေထိုင်စားတော့ပြုမှုလှူရှာတာရှိပါလေကိုစားစင်တာရှိပါဒါမလို့ဥရုဘောတည်ပြီးတဲ့အခါမှာခုနပြောတဲ့အနေထိုင်အစားတော့အကုန်လုံးစင်ခြင်းစားရတာတွေလည်းရှိနေပါတယ်အဲ့ဒါပြီးတော့မှအာဟာရ အစားအလူရမက်ပါလေလူဖြစ်တဲ့တို့လည်းအစားမက်ပါလေဒါပေမဲ့သတိပြုမိတာကတော့စားလို့ကောင်းတိုင်းလဲဒါစားလို့မဖြစ်အဲ့ဒါပေမဲ့မစားခြင်းဘူးဆိုပြီးတော့မစားဘဲနေလို့လည်းမဖြစ်ဒါကြောင့်မလို့ဒီအာဟာရကိုလည်းတင်းတင်းလျှောက်ပတ်တဲ့အာဟာရကိုတင်းတင်းလျှောက်ပတ်တာစားပါလေအဲ့ဒီထဲမှာမပါဘဲနဲ့အရေးကြီးတာကအေးဝါဘူးလို့အေးဝါမှ လူကကျမ်းမာလူစိတ်ရှင်လန်းတာရှိပါတယ်ဒါကြောင့်မလို့ခုနကမိမိရဲ့ကျမ်းမာရေးအတွက်ဒီလိုပဲနော်နေ့တူကနေ့တူကဒီလိုပဲဆောင်ရွက်နေပါတယ်အစိတ်နဲ့ပတ်သက်လို့ကိုယ့်ရဲ့စိတ်ရဲ့ဒီကြီးဖို့ဖြောင့်မတ်ဖို့တန်ရှင်းဖို့အတွက်ကတော့အချိန်အနည်းငယ်နော်အများကြီးမဟုတ်ပါဘူးအနည်းငယ်အတွက်မှာမိရဲ့စိတ်ကြည်လင်တန်ရှင်းဖို့အတွက်တော့ဘုရားဝတ်ပြုတာလို့နော်တူတောင်းတဲ့အချိန်မှာတရားထိုင်တာ